အလုံးမင်းကပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပယူပေးတတ်တဲ့အောက်လည်းမြင်လာပါ။နမဲ జో စူပါစတာခရစ္စတီယာနိုနာໂດကတော့အခုလက်ရှိမှာသူ့တို့အသင်းကစောင်းရတီဈေးကွက်မှာကစားမောက်ခုံခွန်းရတဲ့အချိန်မှာသူ့တို့အခုလက်ရှိပြိုင်ပွဲဖြစ်တဲ့ကမ္ဘာကလပ်ပြိုင်ပွဲဝင်ဝင်ရာဖို့ AFC မှာ Champion ဖြစ်ဖို့လိုနေ။ဆိုတော့ AFC Champions League ပြိုင်ပွဲ Champion ဖြစ်မှပဲကမ္ဘာကလပ်ပြိုင်ဝင်ရမယ်အခွင့်အရေးအကြောင်း ရော်နယ်ဒိုကသူ့အသင်းကိုဒီထက်ပိုတောင်တင်းတဲ့အသိတသိဖြစ်ဖို့တောင်းဆိုထားတယ်။ဟိုတနေ့တော့ကဂလိုဘ်ဆူကာကပြီးတဲ့အကောင့်သွင်းသုံးစုရတဲ့ရော်နယ်ဒိုကကလပ်အသင်းအနာစာရဲ့တာဝန်ရှိသူတွေဗောလေဥခရာဖြစ်သူပိုင်ရှင်ဖြစ်သူကိုတောင်းဆိုတာကဒါမန်ချက်စတာယူနိုက်တက်အသင်းရဲ့တွင်လက်ကစားမှခါလိုကက်ဆမီရိုကိုခေါ်ယူပေးဖို့တောင်းဆိုတယ်ဆိုပြီးတော့ဖိုတီမခိုက်တိုဆိုတဲ့ report ခုမှပေါ်ပြထားတယ်ကက်ဆမီရိုက ဒီရမထွတ်မာခရစ္စတီယာနိုရိုနယ်လိုနဲ့အတွဲကြီးခဲ့သူဖြစ်တယ်ချန်ပီယံလိအဖလားကို၄လုံးအထိတွဲတွဲလက်တွဲကြီးခဲ့ပြီးရယူပေးခဲ့သူဖြစ်တဲ့ကျွန်တော်မှတ်မှတ်ရရ2019ခုနှစ်ချန်ပီယံလိဖိုင်နယ်မှာသူတို့နှစ်ယောက်တူတူဂိုးသွင်းမှုတဲ့အိုက်တန်က 2022ရမထွေကဒါဇီဒန်လက်ထက်ဘောလီတကယ့်ကိုအိုက် version ရမထွေ version ကအရင်ကောင်းနေ view version ပဲ final မှာ juventus ကို၄ goal တကူနဲ့နိုင်ခဲ့သလိုဒါ رون ဒိုကပထမ goal သွင်းနေကာလိုကက်စမီ रो ကဒုတိယ goal သွင်းပြီးတော့ခရစ္စတီယန်ရိုနာဒိုကတတိယ goal သွင်းနေဆိုတော့ကက်စမီ रो ကဟိုတနေ့တုန်းကလည်းဒါ globe soccer ကချီးမြှင့်တဲ့ဒါ career lifetime အတွေ့အပင်း etsu ကိုသူလည်းရတဲ့အချိန်မှာခရစ္စတီယန်ရိုနာဒိုကသူ့ရဲ့အသိအပေါ်ဟောင်း ဒါကက်ဆေမီရိုကိုအနာစာအတွက်ခုံယူပေးဖို့တောင်းဆိုထားတယ်အနာစာကကက်ဆေမီရိုကိုခေါ်ချင်တယ်ဆိုတာထက်ဟူဒလောင်းကကားလော့ကက်ဆေမီရိုရဲ့အေဂျင့်ဖြစ်သူကမန်ယူနိုက်တက်ကထွက်ပြီးတော့အနာစာအသင်းကိုပြောင်းဖို့ ကလန်ဂျီရဲ့ဆိုပြီးတော့ report အခုပေါ်ပြထားတော့တကယ်တော့ရိုနာဒိုသားတကယ်တောင်းဆိုမယ်ဆိုရင်အနာစာခေါ်နိုင်နေဒီညမှာ sarjin recklif တို့ကလည်းအခုသူတို့ရဲ့ clasico ဖြစ်တာအိုမာ brother brother တော့ဆိုတဲ့တိောက်ပေါ့လေ manchester city က football director ပေါ့လေ chief football di operation director officer တိောက်ကိုသူတို့ကခေါ်ပြီးတော့သူကလပ်ရဲ့ ceo ဖြစ်ပေါင်းထတာဆိုတော့ manchester city အတင်းလိုမျိုးကလိုင်းရဲ့လာစာမြင်လို့တဲ့ wages fee အများကြီးကစားမတွေကို surgeon redcliffe ကရှင်းထုတ်ခြင်းတဲ့ချိန်မှာအခု khalu khismy တို့က၃ဒိတ်ချို့ရတော့ဖြစ်နိုင်ချေရှိတယ်ဒါအခုလောလောဆယ်မှာ united က ဒီကက်စမီရိုကိုဒီယာတီမှာရောင်းဖို့ခတ်ပေမဲ့ညယာတီမှာဖြစ်နိုင်ခြင်းမရှိပေမဲ့အခုဆောင်းယာတီမှာကက်စမီရိုရဲ့အေဂျင့်ကဒီမန်ယူနိုက်တက်ကထွက်ပြီးတော့အနာစာကိုပြောင်းမဲ့အခွင့်အရေးအတွတ်ဒါတော့ပြီးဆွေးနွေးခဲ့တယ်ဆိုတဲ့သတင်းတွေတက်ပြီးတော့ရော်နယ်ဒိုကလည်း request လုပ်တယ်ဆိုတဲ့သတင်းပေါ့လေဒီနေရာမှာမန်ချက်စတာယူနိုက်တက်ကအခုလှုံ့ဆော်ဆင်ပါ ဒါယူရိုတန်တရာဘီရာရဲ့အန်တနီကိုအများဆုံးရောင်းချဖို့ကလပ်ဘက်က decision ချထားတယ်။ရှင်းပါတယ်အန်တနီကအားရောက်ကလေးကတောင်းလျှောက်ရုံကန်နေရတဲ့အချိန်ဒါအန်တနီမာရှယ်လိုမျိုးလာစာများပြီးအသင်းမှာတောင်းတင်ပြီးကာလရှည်ကြာဖြစ်သွားပြီးတော့သူ့တို့ဘက်နောက်ထပ် wave ဖြစ်သွားမယ့်အချိန်ဒီကြောင့်အန်တနီကိုရရတဲ့ခြေနဲ့သူတို့ဘက်ကရောင်းထုတ်ဖို့စဉ်းစားနေတယ် Manchester United အသင်းဘက်ကအခုအန်ထရီမာရှယ်ကိုသူတို့ထုတ်တယ်ဒါဘလောက်တည်းလဲဆိုဆိုဒီယာရေဗီယာကလပ်ကြီးအပြင်ဒါတူတကီကလပ်အသင်းတွေကယူရိုပေါင်း90လောက်အထိပေးတယ်မာရှယ်ကလုံးဝကိုညင်းပြီးတော့အသေးမှဆက်နေခဲ့တာဆိုတော့အခုလောလောဆယ်မှာ Man United အသင်းဘက်ကခါလိုကက်စမီကိုဆက်ထိန်ထားမှလားမထိန်ထားမှလားမသိကြပါပဲခရစ္စတီယာနိုနာဒိုကတော့ဒါအခုလက်ရှိမှာအနာစာအတွားကက်စမီကိုခေါ်ယူပေးဖို့တောင်းဆိုထားတဲ့အကြောင်း ဖို e ့ဒီမ so ခိုက un ်တိုမှာပေါ်ပြထားလို့ကက်စမီ रो ရဲ့အေဂျင်ကလည်းပြီးခဲ့တဲ့အစောပိုင်းတုန်းကယူနိုက်တက်ကဒါပြတ်ထွက်ပြီးတော့တစ်ဖက်ကအနာစာကိုကြောင်းချင်ပြီးတော့အော်ဖာပေးခဲ့တဲ့အကြောင်းပေါ်ပြလာတယ်။အဓိကတော့စာဂျင်ရဲ့လာစာမြင့်တဲ့ကိစ္စကိုရှေ့ထုတ်ချင်တဲ့ပလန်က Rafael Van Alle ရှိတယ်ဗျာအခုဒီဂျေရန်ဆန်ချိုထွက်သွားပြီ Rafael Van ကြံသိတယ်သူ့ကိုလည်းဆာချိုတတံမတိုးဘူးလို့ပြောထားတယ်အခု United ကဒီခန်ဆီဟာရီမကွာယာတို့အခြားကစားသမားတွေလည်းထုတ်တော့မယ်လာစားများနေတဲ့ကစားမားတွေအကုန်ရှင်းထုတ်မယ့်အချိန်မှာဒါကက်ဆမီရိုတောင်တကယ်ပဲအင်နာစာကိုပြောင်းသွာနိုင်လားတစ်ဖက်ကယောအန်တိုနီကိုလည်းအခုသူတို့ငွေသုံးထားပြီးတော့မှခြေစွမ်းမပြနိုင်တော့မာရှယ်လိုမျိုးလာစားကြီးနေအချိန်ကြီးကြာပြီးဆက်နေတာထပ်စားရေးရှင်းထုတ်ဖို့အတွက်ကြိုးပမ်းနေတဲ့အကြောင်း ကူရောကုံကပေါ်ပြထလာတယ်ဒါကတော့အခုခါလိုကက်ဆမီရိုအန်ထရီနဲ့အနာစာဘက်ကလိုချင်နေတဲ့အကြောင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်